ဒီနေ့မှာတော့ဖခင်ဖြစ်သူရဲ့နာမည်နဲ့လိညာလှူစားနေတဲ့ညီကိုနှစ်ယောက်ကပရလောကသားတွေကိုဟန်ဆောင်လိုက်နှိမ်နေတကယ်အစ်စ်မှန်နဲ့တွေ့လိုက်ရတဲ့အခါခန္ဓာကိုယ်ထဲကကင်းရောက်နေတဲ့အစွမ်းတွေနဲ့ဘလို့အတုံးချနှိမ်နေမလဲဆိုတာကိုစိတ်ဝင်စားဖွယ်ရိုက်ကူးတင်ဆက်ထားတဲ့ဇကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ထားပေးပါအောင်ခင်ဗျာ။ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇာတ်လမ်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေ။ဇာတ်လမ်းလေးရဲ့အစမှာတော့ညီကိုနှစ်ယောက်ကပူဇော်ပစ္စည်းကရိယာဆောင်ပါတယ်ကားလေးတစ်စီးနဲ့အိမ်တလုံးကိုရောက်ရှိလာခဲ့ကြပါတယ်ညီဖြစ်သူချီကူကတော့မူမမှန်နဲ့အရာတစ်ခုခုရှိနေရင်ခံစားမိပြီနောက်တစ်ယောက်ကတော့အဲ့ခံစားချက်တွေကိုမယုံကြည်တဲ့အကိုဖြစ်သူဝီဘိုဒီပါသူတို့ညီကိုနှူးဟာပရာလောကသားတွေကိုနှင်ထုတ်ပေးတဲ့အလုပ်ကိုလုပ်ကိုင်ကားတစ်စီးနဲ့နယ်လဲနေကြသူတွေပဲဖြစ်ပါတယ်ဒီနေ့မှာအိမ်တိန်ကပရာလောကသားကိုနှင်ထုတ်ဖို့သူတို့ညီကိုနှူးရောက်ရှိလာချိန်မှာတော့အိမ်ထဲကနေအော်ပြီးပြေးဆင်းလာတဲ့လူတစ်ယောက်ကရောက်လာကြပြီလို့ပြောလိုက်ပြီးချီကူတော့ညီကိုနှစ်ယောက်ကိုလက်အုပ်လေးချီကအိမ်ထဲကိုဝင်ဖို့ခေါ်လိုက်ပါတယ်။ညီကိုနှစ်ယောက်လည်းအပေါ်ထက်ကအတန်းနဲ့ကြီးခုကိုကြားပြီးလက်အုပ်ချီထားတဲ့သူကတော့ဘဝတစ်ပါးပြောင်းသွားတယ်။ဖခင်ဖြစ်သူရဲ့ဝိညာဉ်ဝင်ပူနေတယ်။သူ့ရဲ့သမီးလေးကိုကယ်ပေးဖို့တောင်းဆိုနေခဲ့ပါတယ်။အကိုဖြစ်သူဝီဘိုဒီလည်းအိမ်ပေါ်အတက်မှာပဲဓာတ်ပုံနာမှာမတက်ရက်နေတဲ့အဖိုးကြီးတစ်ယောက်ကိုပါနှုတ်ဆက်ရင်းတတ်သွားခဲ့ပါတယ်။အိမ်ပေါ်ကအခန်းထဲကိုရောက်တော့မှောင်မဲပြီးရှုပ်ပွားနေတဲ့အခန်းထဲကပစ္စည်းတွေကိုကြည့်ပြီးနေရံပေါ်ကသွေးချေရာတွေနောက်ကိုလိုက်ကြည့်နေခဲ့ပါတယ်။ညီကိုနှစ်ယောက်လိုက်ရှာနေရင်ပါပဲဗီဒီယိုပေါ်မှာငုတ်တုတ်ကြီးထိုင်လျက်တရေဝင်ပူးကတ်ထားသလိုဖြစ်နေခဲ့တဲ့မိန်းကလေးတစ်ယောက်ကိုတွေ့ရှိလိုက်ရပါတယ်။တရေမကကိုယ့်အသက်ကိုတန်ဖိုးထိုင်ထွက်ပြေးကြလို့အတန်နဲ့ကြီးနဲ့ပြောနေခဲ့ပါတယ်။ဝီဘိုဒီလည်းသူတို့ညီကိုနှစ်ယောက်ကိုမိတ်ဆက်လိုက်ချီကူကမိသားစုကိုဘာလို့ပြန်ခြောက်တာလဲလို့မေးနေချိန်မှာတရေမကတရွေးနဲ့လှမ်းထွေးလိုက်ပါတယ်။ချီကူလည်းဂါရာရွတ်ပြီးပြေးရည်လှမ်းပြန်တဲ့အချိန်မှာတော့တရေမကရီမောနေခဲ့ပါတယ်။အကိုဖြစ်သူဝီဘိုဒီကတော့အခန်းထဲကပစ္စည်းတွေကိုဟိုရှာတီရှာလောက်ရင်လိုက်ကြည့်နေခဲ့ပါတယ်။ချီကူကတော့တရေမကခုံအုပ်လိုက်ပြီးဝူဝါဝါလုံနေချိန်မှာပဲဝီဘိုဒီကဂရင်းအောက်ကအောက်ဆီဂျင်ဘူးကိုတွေ့ရှိသွားခဲ့ပါတယ်။ဝီဘိုဒီလည်းအောက်ဆီဂျင်ဘူးကိုရှူပြီးအတန်တူလောက်ကငါပြောတာနားထောင်ဒရမာဘီယင်မဆိုပြီးပြောဆိုလိုက်တာကြောင့်တရေမလည်းငြိမ်သွားပြီးသူမလိန်ထားတာတွေပေါ်သွားခဲ့ပါတယ်။တရေမအဖြစ်ဟန်ဆောင်ထားတဲ့မိန်းကလေးလည်းရေတောင်းတောက်လိုက်ပြီးအဖြစ်မှန်ကိုပြောပြလိုက်ပါတော့တယ်။သူမကစာပဲတင်ခြင်းပေမဲ့မိဘတွေကအိမ်အောင်ချပေးဖို့အတင်းစီစဉ်နေကြတာမို့စဉ်းစားမရတဲ့ဆုံးဒီလိုလုံးမိလိုက်တာဆိုပြီးညီကိုနှစ်ယောက်ကိုဝန်ခံလိုက်ပါတယ်။ဝီဘိုဒီကတော့ကောင်မလေးရဲ့ဟန်ဆောင်ထားတဲ့အကွက်တွေကိုသဘောကျနေခဲ့ရင်ညီဖြစ်သူကိုအတူယူဖို့ရီမောကပြောဆိုနေခဲ့ပါတယ်။ပြီးတော့ကောင်မလေးကိုငါတို့နင့်ကိုကူညီမယ်။နင်ငါတို့ကိုပြန်ကူညီဖို့လို့ပြောလိုက်တော့ကောင်မလေးလည်းသဘောတူလိုက်ပါတယ်။ကောင်မလေးကိုလူကြီးတွေရှေ့မှာခေါ်ပြီးအစီရင်လုပ်ပြကပညာကိုဆုံးခန်းထိုင်အောင်သင်ပြီးမှအိမ်အောင်ပြုလို့ရမှဖြစ်ကြောင်းပြောတော့ဖခင်ဖြစ်သူကစကားပြောခြင်းနေခဲ့ပေမဲ့မိခင်ဖြစ်သူကလက်ခံကြောင်းကြားပြက်ပြောလိုက်ပါလေ။ကောင်မလေးကလည်းဒီစကားကိုကြားပြီးဦးရဲကိုအရှိမဲမဲတွေကိုအန်ထုတ်ပြလိုက်ပြီးလှုပ်နေတဲ့အိုးကိုယူကရောအဖိုးရဲ့ဝိညာဉ်ဖြော်ရေးဒါကိုမြေမြုပ်လိုက်လို့ရပြီဆိုပြီးဖခင်ဖြစ်သူကိုပေးလိုက်ပါတော့တယ်။မိဘတွေလည်းတကယ်ယုံကြည်သွားပြီးအဆိုပါမင်းကလေးနဲ့ဝီဘိုဒီတို့ညီကိုနှစ်ယောက်ရဲ့အကြံစီကလည်းအောင်မြင်သွားပါတော့တယ်။ညီကိုနှစ်ယောက်လည်းပတ်စံထုတ်ပိုက်ကပြန်သွားပြီကားပေါ်ရောက်တော့ဝီဘိုဒီကယူသီးတာတွေရှိနေတဲ့ပြည်ငါတို့စီးပွားရေးတိုးတက်နေအောင်မှာဆိုပြီးညီဖြစ်သူဟာပြောပြနေခဲ့ပါတယ်ဝီဘိုဒီကတော့ဒီလိုအကြံဖန်တွေဆက်လုပ်ဖို့အိုးတွေထက်လုပ်နေတဲ့အချိန်ညီဖြစ်သူချီကူကတော့ဒါမျိုးလိန်ညာတွေလုံမိနေလို့ဖခင်ဖြစ်သူရဲ့ဓာတ်ပုံကိုကြော့နေခဲ့ပါတယ်ဒါကိုကြားတဲ့ဝီဘိုဒီကညီဖြစ်သူကိုစူးရင်တယောက်တစ်ခွန်းစကားများနေခဲ့ကြပါတယ်ချီကူကတော့ဆုံးသွားတဲ့ဖခင်ဖြစ်သူကိုအလေးထားပြီးအမွေဖြစ်ပေးခဲ့တဲ့ဂါရာမန်နဲ့စာအုပ်လေးကိုလည်းတန်ဖိုးရှိရှိတင်ထားခဲ့ပါတယ်။ဝီဘိုဒီကတော့တရေသစီကိုလည်းမယုံကြည်ခဲ့သလိုစာအုပ်ထဲကဂါရာမန်နန်တွေကိုလည်းမယုံကြည်ခဲ့ပါဘူး။ဝီဘိုဒီကသူ့စိတ်ထဲမှာပတ်စံနဲ့တနာပဲရှိတဲ့သူတယောက်ပါ။ချီကူတို့ညီကိုလည်းနေတကာလှဲ့ကလိန်လဲနေကြပြီ။လှုပ်ထုံလုံဤတိုင်းအိုးလေးပေးကမြေမြုပ်ခိုင်းလိုက်ပြီးပတ်စံထုပ်ပိုက်ကပြန်လာခဲ့ကြပြန်ပါလေ။ညာဘက်ရောက်တော့ဝီဘိုဒီကချက်ဥကျော်ပြီးညီဖြစ်သူနဲ့အတူစားတောက်ကြရင်အချိန်ကုန်ခဲ့ကြပါလေ။နောက်တရမှာတော့အယူဝါဒအမျိုးမျိုးနဲ့တရေနှိမ့်နေရေးဆရာတွေအများကြီးရှိနေခဲ့တယ်။တရေပွဲတော်ကိုကောင်မလေးတယောက်ရောက်လာပြီးဆရာတယောက်ကိုလာရှာနေခဲ့ပါတယ်။ပုံစံအမျိုးမျိုးနဲ့ကွဲပြားတဲ့ဓလေ့တွေကိုကြည့်နေရင်လူတယောက်ရောက်လာပြီးအမကဘဲပါပါနဲ့တရေကိုနှိမ့်နေကြတာလေ။အကုန်ရှိတယ်ဆိုပြီးပြောတော့ကောင်မလေးလည်း
ဥပါပါနဲ့တွေ့ကျင်တယ်ဆိုပြီးပြောဆိုလိုက်ပါတယ်။အဲ့ဒီချိန်ဥပါပါရဲ့သားတွေလိုချိန်ဝါနေတဲ့လူတယောက်လည်းရှိပါတယ်။ကောင်မလေးတယောက်ကိုအယုံသွင်းရင်အတူတူကနေတဲ့အကိုအပြစ်သူဝီဘိုဒီကိုချီကူးတယောက်ကြည့်နေရင်စိတ်ပြက်လာခဲ့ကအပြင်ဘက်ကိုထွက်လာခဲ့ပါတယ်။ချီကူးလည်းလူသူရှင်းတဲ့နေရာတစ်ခုကိုရောက်တော့ဖခင်ဖြစ်သူပေးထားတဲ့စာအုပ်ကိုကြည့်ပြီးဖခင်ဖြစ်သူရေးခဲ့တယ်။ငါရဲ့ချစ်လာစွာသောဝီဘိုဒီနဲ့ချီကူးကဘာကြီးဆိုတာမာယာထောင်ချောက်တစ်ခုပဲ။ပြီးတော့မင်းတို့လိုချင်တဲ့အဖြစ်တွေဒီစာအုပ်ထဲမှာပဲရှိတယ်။ဒီတန်တရားပညာရက်ကိုကြိုးကြိုးဆဆအာယုံစူးစိုက်ပြီးသင်ယူခဲ့မယ်ဆိုရင်ဒီစာအုပ်ကမင်းတို့ကိုလမ်းပြပေးလိမ့်မယ်။ဒီစွမ်းအားနဲ့ထိုက်တန်တဲ့သူဖြစ်ဖို့ယုံကြည်မှုအပြည့်နဲ့ရှေ့ကိုတက်ပါ။ငါမင်းတို့နားမှာအမြဲရှိနေမယ်ဆိုတဲ့စာလေးကိုဖတ်ပြီးချီကူတရားဖခင်ဖြစ်သူကိုအချက်ပြပါဆိုပြီးပြောလိုက်တဲ့အချိန်မှာပဲပခုံးတစ်ဖက်ကလှုပ်ပြီးစာအုပ်ကပြုတ်ကျသွားတာမို့ချီကူလည်းစာအုပ်နောက်ကိုလိုက်ရင်ဥပါပါကိုလာရှာတယ်မာယာဆိုတဲ့မိန်းကလေးကစာအုပ်ကိုကောက်ယူလိုက်ပါတယ်။ချီကူးလည်းစာအုပ်ကိုယူလိုက်ရင်စာအုပ်ထဲကစာလိတ်လေးကိုစမ်းမိတာမို့ယူပြီးဖြွင့်ကြည့်လိုက်တဲ့အခါစာအုပ်ထဲကနှစ်ပေါင်း900ကျော်ကဘာသာစကားကိုသိနိုင်မယ်။အဘိဓမ္ကိုရရှိသွားခဲ့တာမို့ချီကူးလည်းဝမ်းသာပြီးအကိုဖြစ်သူစီကိုပြေးပါတော့တယ်။အဲ့ဒီချိန်လူတစ်ယောက်ကတော့ဥပါပါကသူ့ရဲ့ဆုံးသွားတဲ့ဖခင်ပဲဆိုပြီးတားဖြစ်ဟန်ဆောင်ကလိန်စားနေပါတော့တယ်။မာယာကိုလည်းကူညီပေးဖို့မေးလိုက်ပြီးစကားမဆုံးခင်မှာပဲအားလုံးသိသွားတဲ့ပုံစံဖန်းကဟန်ဆောင်နေခဲ့ပြန်ပါလေ။တစ်ဖက်မှာတော့ဝီဘိုဒီကကောင်မလေးနဲ့ပြောမွေးနေချိန်ချီကူးရောက်လာပြီးအပိဓာန်ရသွားတာကိုဝမ်းသာအားရပြောပြနေခဲ့ပါလေ။ဝီဘိုဒီကတော့စိတ်ဆိုးကမောင်းထုတ်ခဲလိုက်တာမို့ချီကူးလည်းအမြဲတမ်းတော့ထွက်သွားမှလို့အော်ပြောကသွားပါတော့တယ်။ဝီဘိုဒီလည်းလန့်သွားပြီးချီကူးနောက်ကိုလာအဝင်ဝမှာအရသမားတစ်ယောက်ကပိတ်ရက်နေတာမို့တွန်းဖယ်လိုက်ရင်ချီကူးနောက်ကိုထတ်လိုက်လာခဲ့ပါလေ။အဲ့ဒီအချိန်မှာတော့ချီကူးတယောက်ကုန်းတစ်ဖက်ကထက်လှုံနေပြီစိတ်ထဲမှာမတန့်သလိုခံစားနေရပါတယ်ဝီဘိုဒီရောက်လာပြီချီကူးကိုမသွားဖို့တားနေရင်းနေပဲတယောက်တခွန်းစကားများနေခဲ့ကြရင်ချီကူးလည်းအကိုဖြစ်သူကိုကြောပေးပြီးထွက်ခဲ့ပါတော့တယ်ဝီဘိုဒီကတော့နောက်မှထိုင်ပြီးအော်ဟစ်ငိုယုံနေခဲ့တာမို့မနေနိုင်တဲ့ချီကူးကပဲပြန်လျှော်ပေးလိုက်ကသွားပြန်ခေါ်လိုက်ပါတယ်ဝီဘိုဒီလည်းပျော်သွားပြီညီဖြစ်သူကိုဖက်ကနှစ်ယောက်အတူညီနိုင်နေဝီဘိုဒီကသူတို့ကိုလိုက်ဖမ်းနေတဲ့အင်စပက်တာချဲတီလာကိုတွေ့လိုက်ရပါတယ်ဝီဘိုဒီကချီကူးကိုခေါ်ပြီးပုံရင်ပစ္စည်းတွေကိုတင်ခိုင်းလိုက်ကကားစီကိုလာခဲ့ခိုင်းလိုက်ပါတယ်။လင်ညာတာတွေကိုမကြိုက်တဲ့ချီကူးကတော့ဝီမိုဒီကိုအပြစ်တင်နေချိန်မှာပဲဝီမိုဒီကတော့အင်စပက်တာချဲကိုအာယုံလွှဲရင်းပြေးနေပါတော့တယ်။အင်စပက်တာချဲရဝီဘိုဒီနောက်ကိုခက်ခက်ခဲခဲလိုက်သွားခဲ့ပေမဲ့လည်းဖမ်းလို့မမိခဲ့ပါဘူး။တစ်ဖက်မှာတော့ဥပါပါဟန်ဆောင်ထားတဲ့လူလိန်ခေါ်ချက်ကမာယာနဲ့အတူသွားနေချိန်ချီကူးတို့ကဥပါပါနဲ့တားများဆိုတဲ့စာသားကိုတွေ့လိုက်တော့မာယာကလှမ်းပြလိုက်တဲ့အခါလူလိန်ခေါ်ချက်ကမမြင်မဲသူ့မှာကားမရှိကြောင်းသူ့ဖေနာမည်နဲ့လှုပ်ရှားနေတဲ့လူလိန်တွေသာရှိကြောင်းပြောဆိုပြီးတွားနေခဲ့ပါတယ်။ဒါကိုကားထဲကနေကြားသွားခဲ့တဲ့ချီကူတရားခေါ်ချက်နောက်ကိုလိုက်လာကအလိန်တွေကိုဖောက်ထုတ်ရင်းချီကူကနောက်ထပ်ကျုပ်ဖေနာမည်ထပ်သုံးရင်းခမည်းရဲ့မျက်လုံးတွေကိုဖောက်ထုတ်ပစ်လိုက်မယ်လို့ပြောပြီးထွက်သွားခဲ့တဲ့အချိန်ခေါ်ချက်ကချီကူကိုအော်ဟစ်ပြောဆိုနေခဲ့ပါတယ်။ချီကူလည်းပြန်လှည့်လာပြီးခေါ်ချက်ကိုထုံးမလို့လုပ်နေတော့ခေါ်ချက်ကသူ့လူတွေကိုခေါ်ကချီကူကိုပညာပေးကိုင်းလိုက်ပါတယ်။ချီကူးလည်းဟွက်ထားခဲ့တဲ့ကိုခံပညာတွေကိုပပလေးထုတ်သုံးလိုက်ချိန်မှာပဲဂေါ်ချက်တယောက်ထွက်ပြေးရပါတော့တယ်။ဝီဘိုဒီကတော့မျက်စာဖြတ်ကပြေးလိုက်ချီကူးကိုကားပေါ်တက်ဖို့လှမ်းအောင်လိုက်တော့ချီကူးလည်းမာယာကိုပါကားပေါ်ခေါ်ခဲ့ပါတယ်။ဂေါ်ချက်ကတော့ချီကူးတို့သွားနေတဲ့နေရာကိုသိပြီးအင်စပက်တာချဲကိုသတင်းပေးလိုက်ပါတော့တယ်။ချီကူးတို့တွေလည်းတယောက်နဲ့တယောက်မိတ်ဆက်ကြပြီးမာယာရဲ့အခက်ခဲကိုမေးမြန်းလိုက်ပါတယ်။မာယာကလည်းလွန်ခဲ့တဲ့28နှစ်တုန်းကဥပါပါကသူမတို့စီလာပြီးပြဿနာတစ်ခုကိုဖြေရှင်းပေးခဲ့ကြောင်းဒရန်စလာနာမှာကျမတို့ရဲ့စီလိုဝါလက်ဖက်ဆိုင်ခင်ရှိတယ်။အိန္ဒိယရဲ့အကောင်းဆုံးလက်ဖက်ရည်ကကျမတို့စီကထွက်တာ။အဖေကတော့အဲ့ဒါကိုအယံကုန်ယူနေခဲ့ပေမဲ့သူဆုံးပြီးနောက်ပိုင်းလန်ဒန်မှာကြောင်းထက်နေတဲ့ကျမညီမကပြန်လာတော့ကျမတို့နေအောင်ဆက်ယုံကိုလက်လွဲယူပြီးအလုပ်လုပ်နေရမှာပဲ။အရှုံးတွေကဇက်တိုက်ပေါ်လာခဲ့တယ်။အချောင်းရင်ကတော့အလုပ်သမားတွေကအရင်ကအချိန်တွေကိုတိတိကျကျလိုက်နာပြီးအလုပ်လုပ်ခဲ့ကြပေမဲ့လေအခုဆိုမမောင်ငယ်မှာပဲအားလုံးကစောစောပြန်ကြတယ်ဆက်ယုံဆောင်လုံကြုံရေးကိုပါတားမရခဲ့ဘူးကျမလည်းညနေမိုးချုပ်တော့ဆက်ယုံကိုတော့ခတ်ပြီးအိမ်ပြန်လာနေရင်နောက်ကနေလိုက်လာတဲ့ခြူတန်တွေကြောင့်ထိတ်လန့်ကထွက်ပြေးနေရင်မှာပဲရုတ်တရက်ထွက်လာတဲ့အရာတစ်ခုကြောင့်မာယာလည်းလန့်သွားခဲ့ပြီသူမရဲ့စိုက်ခင်းမှာတခုခုရှိနေတယ်ဆိုတာကိုယုံကြည်ခဲ့ပါတယ်အဲ့ဒါကတော့ကီချန်နီလို့ခေါ်တဲ့သူ့ရဲ့ဝိညာဉ်ဖြစ်ပါတယ်သူကခေါင်းမာပြီးခတ်ထန်တဲ့ဝိညာဉ်တစ်ကောင်ဖြစ်ပြီးတောတောင်တွေထဲမှာရှိနေပါတယ်ချီကူးလည်းဝီဘိုဒီကိုကားမောင်းခိုင်းလိုက်ပြီးဖခင်ဖြစ်သူရဲ့စာအုပ်ထဲမှာရှာပါတော့တယ်။ချီကူးတို့ညီကိုနဲ့ကီချန်နီကိုနှင်ထုတ်ဖို့အတွက်မာယာရဲ့ channel ကိုရောက်ရှိလာခဲ့ပါတယ်။ channel မှာကြိုးစုံနေကြတဲ့ကလေးတွေကိုနှုတ်ဆက်ရင်ဝီဘိုဒီကတော့သစ်ပင်နောက်နာမှာပုံနေတဲ့
คลีมาลีกูซาหนาวเปลี่ยนปลายไปมั้ยคลีมาลีกาเปลี่ยนลุบปลายไล่ดากูจีบีตะชัดดอแล่นตวาเกบาเรแชนเนลกูวินลาบีไอ้นี้ชิยอกดอมายาเลตู้กูสร้างจုံนี่เดควีลีกูนึกสั่นนี่บาเรวีโบรีกาดอวันตาบีไอ้นี้โหจีกาไส้กู้ยินนี่เกบาเรไอ้เฉิงไอ้นี้ชิกูมีนซีบีวินลาเดคลั้นลั้นกอมบาลีกูวีโบรีโดญีกูเนี่ยออกไล่จีนี่เกยมายาถั่วลาบีตูมาเยญญะมาကာနီကာနဲ့မိတ်ဆက်ပေးလိုက်ပါတယ်။ကာနီကာကတော့ချီကူရိုညီကိုနှစ်ယောက်ကိုမယုံကြည်သလိုသဘောကျဟန်လဲမပေါ်ခဲ့ပါဘူး။ဝီဘိုဒီကတော့ပတ်စံမတ်သူပြီးပြီးကာနီကာကရိုင်းပြတဲ့အတွက်ရောကြီးတောင်းနေခဲ့ပါတယ်။မာယာလည်းကာနီကာနဲ့ဝီဘိုဒီတို့ကြားညှိပေးနေရင်ပါပဲ။စကားတွေများနေကြတာမို့ချီကူကတော့ပတ်စံအတွက်လာခဲ့တာမဟုတ်ဘူး။အလကားလုပ်ပေးဖို့လာခဲ့တာပါဆိုပြီးလှမ်းပြောလိုက်ပါတယ်။ဝီဘိုဒီကတော့ဘသူမှမမြင်တတ်တာကိုငါမြင်ရတယ်။ပြီးတော့ငါမြင်တဲ့အရာကိုနင်မြင်လိုက်တဲ့နေ့တိုင်းအုံနောက်တဲ့ခေါင်းလောင်းတဲ့မြည်သွားလိမ့်မယ်လို့ပြောနေရင်စိုက်ခင်းမန်နေဂျာဟရီကူမရောက်လာပြီးချီကူရိုညီကိုနှစ်ယောက်ကိုမိတ်ဆက်ကဝမ်းသာအားရအယူသည်ပြုလိုက်ပါတယ်ချီကူရိုညီကိုကရွာသားတွေကိုအားပေးစကားပြောရင်ဝီဘိုဒီကတော့ရွာသားတွေရှေ့မှာသူ့ကိုယ်သူဂုံဖော်ကကြွားဝါနေခဲ့ပါတယ်ရွာသားတွေလည်းသူတို့ကြောက်နေတဲ့ကီကန်နီကိုနှိမ်နှင်းပေးမယ်ချီကူရိုညီကိုရောက်လာခဲ့တာမို့ပျော်ရွှင်နေကြပါတော့တယ်ဝီဘိုဒီလည်းအားလုံးပြန်လို့ရပြီပြန်ရင်တော့လက်ကလေးတွေကိုတွဲပြီးသွားကြဆိုပြီးပြောဆိုလိုက်တာမို့ရွာသားတွေလည်းထိတ်လန့်ကြဖြစ်ပြီးလက်တွဲကပြန်သွားကြပါလေ။ဒါကိုမြင်တဲ့မာယာကဝီဘိုဒီကိုကြည့်ကမယုံသင့်ကဖြစ်နေခဲ့ရပါလေ။ရွာထဲမှာတော့မိုးချုပ်တာနဲ့အကုန်အိမ်ထဲကိုဝင်ကြပြီးတကားတွေအလုံးပိတ်ကနေကြပါလေ။အဲ့ဒီချိန်ရွာထဲကလင်မယားတွေကအိမ်သာသွားဖို့ကုတ်ချောင်းချောင်းနဲ့ထွက်လာခဲ့ကြရင်မိမဖြစ်သူကအိမ်သာရှိမှစောင့်နေလိုက်ပါလေ။ယောက်ျားဖြစ်သူကတော့အိမ်သာထဲမှာအရက်ခိုးတောင်းနေကတရေကိုလည်းကြောက်နေခဲ့တာမို့မိမဖြစ်သူကိုတချင်းအော်ဆူခိုင်းလိုက်ပါလေ။မိမဖြစ်သူရဲ့တခြင်းတန်းကရုတ်တရက်ရက်သွားတာမို့အပြင်ဘက်ကမိမဖြစ်သူကိုလှမ်းခေါ်လိုက်ပါလေ။အဲဒီနောက်လင်မယားနှစ်ယောက်လည်းကီချကန်ဒီအချောက်ကိုခံလိုက်ရပြီးတန်းနေအောင်ပြေးပါတော့တယ်။နောက်တစ်နေ့မှာတော့ချီကူရိုနဲ့ရွာသားတွေစူဝေးနေတဲ့လင်မယားနှစ်ယောက်ချောက်လန့်ခံခဲ့ရတဲ့အဖြစ်အပျက်တွေကိုပြောပြနေခဲ့ပါလေ။ယောက်ျားဖြစ်သူကလည်းအချောက်လွန်ပြီးကြောင်တောင်တောင်ဖြစ်နေခဲ့ပါလေ။ရွာသူရွာသားတွေလည်းချီကူရိုကိုဘာမှမလုပ်ပေးနိုင်ဘူးဆိုပြီးမယုံကြည်ကြတော့ပဲ။စူညံပူညံဖြစ်နေကြပါတော့တယ်။ချီကူကအားလုံးကိုနားလည်အောင်ရှင်းပြနေခဲ့ပြီးကီချကန်ကီကိုနှင်ထုတ်ဖို့အတွက်လှုပ်ဆောင်ပါတော့တယ်။မာယာတို့ညီမနှစ်ယောက်လည်းတယောက်တစ်ခွန်းစီစကားများနေခဲ့ကြရင်လန်ဒန်မှာပဲအခြေချနေထိုင်ခြင်းနဲ့ညီမဖြစ်သူကတော့အမားဖြစ်သူမာယာကိုဓာရီအားလုံးရောက်ပြီးလန်ဒန်ကိုသွားဖို့စီယုံနေပါတော့တယ်။ချီကူလည်းနောက်တရက်မှာတော့တရေ၆ခံရတဲ့ဂျွာသားတွေစီကစစ်တမ်းတွေကိုလိုက်ကောက်ခဲ့ပေမဲ့လည်းတရေမနဲ့ပတ်သက်တဲ့၆လန့်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတိကျရရတဲ့အဖြစ်ကိုတော့မရခဲ့ပါဘူး။လန်နေမြန်ကာနီကာကတော့စိုက်ခင်းနေဗီဒီယိုဘလော့တွေရိုက်နေရင်ဝီဘိုဒီနဲ့တွေ့တော့တကြက်ကြက်စောင်းမြောင်းပြီးရံဖြစ်ကြပြန်ပါလေချီကူရိုကားကိုကလေးတွေကဆက်စုနေကြရင်ကားထဲမှာရှိနေတဲ့ဝီဘိုဒီကကလေးတွေကိုမျက်နှာဖုံးနဲ့ခြောက်လိုက်တော့ကလေးတွေလည်းလန့်ပြေးကုန်ကြပါလေသူတို့ထဲမှာတယောက်ကတော့ဝီဘိုဒီဘလော့ခြောက်ခြောက်မခြောက်ဘဲခက်တီတီသာကြည့်နေခဲ့ပါလေဝီဘိုဒီလည်းကလေးမလေးကိုစကားပြောနေသူ့ကိုယ်သူမိတ်ဆက်လိုက်ပါလေကလေးမလေးကလည်းသူ့နာမည်ကိုလက်ပြလေးတွေကိုလက်ညှိုးထိုးလိုက်အမှုရနဲ့ပြောပြလိုက်ပါလေဝီဘိုဒီလည်းတီတာလီယာဆိုတဲ့ကလေးမလေးနဲ့ပျော့ပျော့ရွှင်ရွှင်စော့နေဝီဘိုဒီစီဖုံးဝင်လာခဲ့တာမို့သူလည်းဖုံးကင်လိုက်ပါလေဖုံးလန်းဆက်တဲ့သူကတော့အင်စပက်တာချဲပဲဖြစ်ပါလေဝီဘိုဒီတို့ညီကိုကိုဖမ်းညင်လို့မိမတန်နဲ့ဟန်ဆောင်ဖုံးဆက်လိုက်ဝီဘိုဒီတို့ရှိနေတဲ့နေရာကိုမေးနေတဲ့အချိန်ရုတ်တရက်လီတက်လိုက်တဲ့အတန်းကြောင့်ပါနေတဲ့ဝီဘိုဒီကသိရှိသွားခဲ့ပြီဟဲ့အောင်ချဲမင်းခုဝင်ခွင့်ယူလာတဲ့အကြောင်းမှာငါကကြောင်းအုပ်ပွဲကွာလို့ပြောဆိုလိုက်ပါလေအင်စပက်တာချဲနဲ့ဝီဘိုဒီတို့လည်းတယောက်တည်းစကနိုင်လူနေကြရင်ဝီဘိုဒီကဖုံးချလိုက်ပါတော့လေဝီဘိုဒီလည်းဖုံးပြောပြီးနောက်ပြန်လှည့်ကြည့်လိုက်ချင်းခဏကသူနဲ့အတူတူစော့နေတဲ့ကလေးမလေးကမရှိတော့တာမို့သူဟာကြောင်တောင်တောင်ဖြစ်သွားခဲ့ပါလေချီကူကတော့အိမ်ရဲ့ဧကန်နဲ့ကဓပုံတွေကိုကြည့်နေတော့မာယာဝင်လာပြီးဘာလုပ်နေတာလဲလို့မေးလိုက်ပါလေချီကူကအဖေပုံကိုကြည့်နေတာသူနဲ့နောက်ဆုံးချိန်တွေ့ခဲ့တော့ကကျွန်တော်အသက်က9နှစ်ပဲရှိသေးတာအဲ့တော့ငါကျွန်တော်ကိုခေါ်ပြီးဒီစာအုပ်လေးကိုပေးခဲ့ပြီဒါကမင်းကိုလမ်းမှန်ကိုပြပေးလိုက်မယ်လို့ပြောတယ်။ဒါပေမဲ့နောက်နေ့မနေ့ရောက်တော့သူအသက်မရှိတော့ဘူးဆိုပြီးဝမ်းနည်းစွာပြောပြလိုက်ပါတယ်။မာယာလည်းတနာကိယုနာတက်သွားပြီးချိန်ထားတဲ့ဓပုံလေးကိုဖြုတ်ကချီကူးကိုပေးလိုက်ပါတယ်။ချီကူးလည်းအားနာပြီးညင်းနေပေမဲ့မာယာကအတင်းပေးနေတာမို့ချီကူးလည်းဝမ်းသာပြီးယူထားလိုက်ပါတယ်။မာယာကကီကန်ဒီသတင်းနဲ့ပတ်သက်ပြီးမေးတော့ချီကူးကရွာသားတွေအားလုံးကတောင်းပြောမြောက်ပြောနေကြတယ်တရားမှာရှင်းရှင်းလင်းလင်းမပြောပြဘူးလို့ပြောဆိုလိုက်ပြီးဖခင်ဖြစ်သူစီလိုဟာမှာရှိတုန်းကတိခဲ့တဲ့သူတွေအခုထိရှိသေးလားလို့မေးလိုက်တော့မာယာလည်းဓပုံထဲကလူတွေကိုကြည့်ရင်စန်တူးဆိုတဲ့ဖုံးတော်ကြီးကိုသတိရသွားခဲ့ပါတယ်ချီကူတို့ညီကိုလည်းဖုံးကြီးเจ้าကိုလိုက်သွားပြီးဖခင်ဖြစ်သူက
ကီကန်နီကိုနှိမ်နင်းခဲ့တော့ကအချောင်းတွေကိုမေးလိုက်ပါတယ်ဖုန်းတော်ကြီးလည်းစီလဝါမာတော့ကကီကန်နီဆိုတဲ့နှစ်တရာတရေတကောင်ရှိတယ်ရွာကမိန်းကလေးတွေအားလုံးအလုလုပြီးလို့အိမ်ပြန်လာကြတဲ့အချိန်မှာငါမိမမန်ဂျူကတော့နောက်ကျပြီးမှပြန်လာခဲ့တယ်ငါအိယာကတော့မန်ဂျူကိုမတွေ့လို့ရှာကြည့်လိုက်တော့သူကမျက်နှာချက်ပေါ်မှာဇောက်ထိုးကြီးလှုပ်ပြီးငါကိုရီပြနေတာတွေ့လိုက်ရတယ်ဆိုပြီးချီကူတို့ကိုပြောပြနေခဲ့ပါတယ်ချီကူကတော့ဒါဆိုမန်ဂျူကိုကီကန်နီဝင်ပူးသွားတဲ့သဘောပေါ်လို့ပြန်ပြောလိုက်ပါတယ်ဖုန်းတော်ကြီးကလည်းစကားဆက်ပြီးတော့မန်ဂျူကအဲ့ညပါပဲလူနှစ်ယောက်ကိုတတ်ပြစ်လိုက်ပြီးတော့တောထဲကိုပြေးသွားခဲ့တယ်နောက်တော့ဥပါပါရောက်လာပြီးငါနဲ့အတူတောထဲမှာမန်ဂျူကိုလိုက်ရှာကြတယ်မန်ဂျူကငါးနောက်မှာရက်နေပြီးငါကိုရုတ်တရက်တိုက်ခိုက်ခဲ့တယ်။ဥပါပါလည်းမန်ဂျူကိုခက်ခက်ခဲခဲနဲ့အစီရင်စီးဝိုင်းထဲကိုဖမ်းထည့်ပြီးမန်ဂျူကိုတဲကကီကန်နီကိုနှိမ်နှင်းပေးခဲ့တယ်။မန်ဂျူကတော့အားကြီးလို့နဲ့ကီကန်နီရဲ့ဒဏ်တွေကိုမခံနိုင်တော့ပဲစီးဝိုင်းထဲမှာပဲတိတ်ဆုံးသွားခဲ့တယ်။ကီကန်နီဝိညာဉ်ထယ်ထားတဲ့အိုးလေးကိုနှစ်ဟောင်းသစ်ပင်ကြီးထဲမှာဟွက်ထားတယ်ဆိုတဲ့အကြောင်းတွေကိုချီကူတို့ညီကိုကိုပြောပြနေခဲ့ပါတယ်။ဖုန်းတော်ကြီးကတော့ချီကူတို့ကိုပြေးဖို့တတိပေးလိုက်တက်ထားတယ်မျက်မှန်ကိုချွတ်ပြလိုက်တဲ့အချိန်မှာတော့ညီကိုနှစ်ယောက်လုံးလန့်သွားခဲ့ပါတယ်။ဟုတ်ပါတယ်။ဖုန်းတော်ကြီးကမျက်လုံးနှစ်ဖက်လုံးမမြင်ရနိုင်တော့ပါဘူး။ချီကူတို့လည်းကီကန်နီရှိတဲ့သစ်ပင်ကိုတွားရှာကြည့်ပြီးအိုးလေးကိုရှာခဲ့ပါတယ်။ဝီဘိုရီကတော့ဖုန်းတော်ကြီးပြောခဲ့တာတွေကိုမယုံကြည်ခဲ့ပဲ။ကီကန်နီဝိညာဉ်ထဲ့ထားတဲ့အိုးကိုရိုက်ခွဲလိုက်ပြီးဖခင်ဖြစ်သူကိုလည်းမလေးမစားပြောဆိုနေခဲ့ပါတယ်။ချီကူကတော့စိတ်တင်းတင်းနဲ့ဖြစ်နေခဲ့ရပြီးဝီဘိုရီနဲ့အတူပြန်လာခဲ့ပါတယ်။ဝီဘိုရီတရားကားထဲမှာစကားကြည့်နေတော့နောက်ကျောမလုံးမဲစိတ်တွေခြောက်ခြားနေကြတာကြောင့်အရက်တော့ပြီးဖခင်ဖြစ်သူဥပါပါရဲ့ဓာတ်ပုံနဲ့စကားတွေပြောနေကြပါလေချီကူတို့လှုပ်ပြစ်ခဲ့တဲ့ကီရှ်ကန်နီရဲ့ဝိညာဉ်အယိုကတော့စတင်လှုပ်လာခဲ့ပါလေမာယာရဲ့ခွေးလေးလည်းတောထဲကအယိုးကိုမာယာစီရအောင်ကိုက်ချပြီးဂရင်အောက်ကိုဝင်သွားခဲ့ပါလေချီကူလည်းဖခင်ပေးခဲ့တဲ့စာအုပ်ကိုအတိတ်ဘယ်ဖော်ကရှာဖတ်နေဂယူးမဆိုင်တဲ့အကိုဖြစ်သူကိုစိတ်ကုံနေခဲ့ပါလေမာယာကတော့ဂရင်ပေါ်မှာအလုံးလုံးနေရင်ဂရင်ကြီးကလှုပ်သွားတာမို့မာယာလည်းသူ့ရဲ့ခွေးလေးကိုလှမ်းអော်လိုက်တဲ့အချိန်မှာတော့ခွေးလေးကလည်းလန်တကြားနဲ့ထွက်ပြေးသွားခဲ့ပါလေ။မာယာလည်းဆက်ပြီးအလုံးလုံးနေတော့ဂရင်ကြီးတစ်ခုလုံးလေးပေါ်မှာမြောက်တက်သွားခဲ့တာမို့သူမလည်းလန့်သွားပြီးဂရင်အောက်ကိုမဝင်မရဲနဲ့ငုံကြည့်လိုက်တဲ့အချိန်မှာတော့အယိုးကနေထူးဆန်းတဲ့အရာတွေဖြစ်နေခဲ့ပါလေ။တွေ့ခဲ့ရတဲ့အကြောင်းအရာတွေကိုချီကူတို့ကိုပြောပြနေခဲ့ပြီးမာယာတရားသူမရဲ့အခန်းကိုစစ်ဆေးခိုင်းလိုက်ပါလေ။ချီကူတို့ကလည်းမာယာရဲ့အခန်းကိုသွားပြီးစစ်ဆေးတဲ့အချိန်မှာတော့ဂရင်အောက်ကအယိုးကိုတွေ့ပြီးခေါင်းတစ်ပန်းကြီးသွားခဲ့ပါလေ။ချီကူလည်းဝီဘိုရီရဲ့လောက်ရက်တွေကိုအပြစ်တင်နေခဲ့ပြီးဝီဘိုရီကတော့အပြောင်ပြက်ပြုတ်လုံနေခဲ့ပါလေ။ချီကူကမန်နန်တွေစပြီးရွတ်ဖတ်နေချိန်မှာတော့အခန်းမျက်နှာချက်ပေါ်ကကြောက်စရာအရာတစ်ခုထွက်လာတာကိုဘသူကမှသတိမပြုမိခဲ့ပါဘူး။ချီကူလည်းရွတ်ဖတ်ပြီးသွားချိန်မှာတော့အိမ်ဝါမှာပါအစီအမံတွေကိုလုပ်ပေးခဲ့ပါလေ။မာယာကလည်းမကြောက်ဖို့အားပေးနေရင်မနက်မှာကီကန်နီကိုနှိမ်နှင်းမဲ့အစီရင်တစ်ခုကိုလုပ်မယ်ဆိုတဲ့အကြောင်းကိုပြောပြနေခဲ့ပါလေ။အပြန်လမ်းမှာချီကူနဲ့ဝီဘိုဒီတို့ထုံးစံတိုင်းရံဖြစ်နေကြရင်ညီကိုနှစ်ယောက်ပြန်လာခဲ့ကြပါလေ။အဲ့ဒီအချိန်ချီကူဆွဲထားတဲ့အိမ်ဝါကရုပ်လေးကလည်းဆွဲဖြုတ်ခံလိုက်ရပါလေ။ဝီဘိုဒီလည်းတောထဲမှာအပေါ့သွားနေရင်ခြူတန်းကိုကြားလိုက်ရတာမို့နေရာပပတ်လေကိုကြည့်ကစစ်ဆေးနေခဲ့ပါလေ။အဲ့ဒီအချိန်မာယာတယောက်ကတော့အခန်းထဲကိုစစ်ဆေးနေပြင်းပေါက်ကနေမာယာကိုချောက်ဖို့လုပ်နေတဲ့တရေတကောင်ကိုဝီဘိုဒီကတွေးလိုက်ရပြီးတရေဟန်ဆောင်ထားတဲ့လူကိုပညာပေးလိုက်ကကီကန်နီဟန်ဆောင်ထားတဲ့တရေကတော့ထွက်ပြေးသွားခဲ့ပါလေဝီဘိုဒီလည်းအနောက်ကနေအဆက်မပြတ်လိုက်သွားရင်တရေမှဟန်ဆောင်ထားသူကမန်နေဂျာဟာရီကူမာဖြစ်နေတာကိုသိရှိသွားခဲ့ရပြီးဒီတရေဇလန်းရဲ့နောက်ွယ်ကကြိုးကင်နေတဲ့တရေခန်းကကာနီကာဆိုတာကိုလည်းသိလိုက်ရပါလေမန်နေဂျာဟာရီလည်းရွာသားတွေကိုအလုဆက်မလုပ်တော့အောင်ခြောက်ခဲ့တာတွေကိုဝန်ခံလိုက်ပါလေလန်ဒန်သွားတဲ့နေ့ကာနီကာကအမားဖြစ်သူကိုနီးမျိုးမျိုးနဲ့ဒီလုပ်ငန်းကိုဆက်မလုပ်အောင်နှောက်ယှက်နေကြတာပါပတ်စံမတ်တဲ့ဝီဘိုဒီလည်းကာနီကာစီသွားပြီးပူပေါင်းလိုက်ကပတ်စံကြောင့်အလုလုပေးလိုက်ပါလေဝီဘိုဒီနဲ့ကာနီကာတို့ညချီကူးလုံးမဲ့အစီရင်ပွဲကိုနှောက်ယှက်ဖို့တိုင်ပင်နေကြပါတော့တယ်ချီကူးလည်းဂါရာမန်ဒန်စာအုပ်ကိုဖတ်နေချိန်မှာတော့မာယာတရားအိမ်မဆိုးတွေကမတ်ပြီးလန့်နိုးလာခဲ့ပါလေနောက်တနေ့မနက်မှာတော့ဝီဘိုဒီကချီကူးရဲ့ညာဘက်လုံးမဲ့အစီရင်အတွက်ပစ္စည်းတွေကိုစိတ်ဝင်တစားပြင်ဆင်နေခဲ့ပါလေဒါကိုညီဖြစ်သူချီကူးကသတိထားမိခဲ့ပြီဝီဘိုဒီကိုမတင်ငါဖြစ်ကမေးမြန်းနေခဲ့ပါလေဝီဘိုဒီကတော့ညီဖြစ်သူကိုယုံကြည်သွားအောင်အတီပေါက်စကားတွေပြောနေတာမို့ချီကူးတရားဝမ်းသာသွားခဲ့ပါလေချီကူးလည်းပွဲကိုပြင်ဆင်နေချိန်မှာတော့ဝီဘိုဒီနဲ့ကာနီကာတို့ကချီကူးကိုအိတ်ဆေးခတ်ထားတဲ့ဒိန်းညင်တွေကိုအတင်းတိုက်လိုက်ပြီးအိတ်ပျော်အောင်ကြံစီခဲ့ကြပါလေချီကူးလည်းအစီရင်လုံနေတော့အိမ်ငိုက်လာခဲ့တာမို့သူ့ရဲ့စိတ်ကိုမနှဲထရင်သတိကပ်ကဆက်လုံနေခဲ့ပါလေအဲ့ဒီချိန်ကာနီကာကသူစီစဉ်ထားခဲ့တဲ့တာတရေမှရည်တန်တွေကိုဖွင့်ပြီးရွာသားတွေအားလုံးကြောက်အောင်ပြုတ်လုခဲ့ပါလေ
ချီကူကဂါရာကိုဆက်ရွတ်နေခဲ့ချိန်မှာပဲကာနီကာကနောက်တစ်ချိန်မီးလုံးတွေကွဲအောင်ထက်လှုပ်လိုက်ပါတယ်ချီကူလည်းလန့်သွားပြီဂါရာဆက်ရွတ်နေချိန်မှာပဲရုတ်တရက်အိပ်ပျော်သွားခဲ့ပါတယ်ကာနီကာလည်းရွာသားတွေကြောက်အောင်တရေမှဟန်ဆောင်လာတယ်မန်နေဂျာဟယ်ရီကူမာကိုထွက်လာခိုင်းလိုက်ပါတော့တယ်ဝီဘိုဒီကတော့ချီကူကိုဖတ်ထားပြီးရွာသားတွေကိုဒီကနေထွက်သွားဖို့ပြောဆိုလိုက်ပါတယ်ရွာသားတွေလည်းကြောက်လန့်ပြီးပြေးကြတဲ့အချိန်ဝီဘိုဒီကတော့အေးအေးဆေးဆေးနဲ့အရက်တောက်နေခဲ့ပါတယ်တဖက်မှာတော့မာယာတယောက်အိတ်နေရင်ခန္ဓာကိုယ်ရဲ့မူမှန်မှုတွေကိုခံစားနေကြရတာမို့သူမမှန်ကိုပြေးကြည့်လိုက်ချိန်မှာပဲကိုမျက်နှာကိုမြင်ကလန့်သွားခဲ့ပါတယ်မာယာလည်းအခန်းထဲကပြေးထွက်ဖို့လုပ်တဲ့အချိန်အခန်းတကားကြီးကရုတ်တရက်ပိတ်သွားပြီးပစ္စည်းတွေလည်းရွေ့ရှားနေခဲ့ပါတယ်မာယာတရားတခြားတကားပေါက်ကနေပြေးထွက်သွားချိန်မှာတော့မမြင်ရတဲ့အရာတစ်ခုကနေရံနဲ့မာယာကိုကင်ပေါက်နေခဲ့ပါတယ်မာယာလည်းလဲချသွားတဲ့အချိန်ကိရှ်ကန်ဒီတရေကဝင်ပူသွားခဲ့ပါတယ်ရွာသားတွေကတော့ရွာတွေကထွက်သွားဖို့ပြင်ဆင်နေကြတယ်။ကာနီကာစီမှာဝီဘိုဒီကသူ့အတွက်ပတ်စံကိုတောင်းနေခဲ့ပြီ။ပေးစရာပတ်စံမရှိတဲ့ကာနီကာကဝီဘိုဒီကိုအချောင်းမြုပ်မြုပ်ပြရင်မြူဆွဲနေခဲ့ပါတယ်။ဝီဘိုဒီကတော့ပတ်စံကိုသာတွင်တွင်တောင်းနေတဲ့အချိန်ညီဖြစ်သူချီကူကစိတ်ဆိုးမှန်ဆိုရောက်လာပြီးအချောင်းစုံကိုသိရှိသွားတယ်။အင်စပက်တာချဲကလည်းရုတ်တရက်ရောက်လာကချီကူတို့ညီကိုနှစ်ယောက်ကိုဖမ်းဆီးသွားခဲ့ပါတယ်။အင်စပက်တာချဲကဖခင်ဖြစ်သူဥပါပါကိုမချေနှက်ခဲ့တာမို့ချီကူတို့ညီကိုနှစ်ယောက်ကိုလိမ့်လည်မှုနဲ့ဆွဲစီနေခဲ့ခြင်းသူပါချီကူကလည်းဖခင်ဖြစ်သူကိုဘာလို့မချေနှက်တာလဲဆိုပြီးမေးလိုက်ချိန်မှာတော့အင်စပက်တာချဲကသူ့ရဲ့ငယ်ရွယ်တဲ့12နှစ်သားအရွယ်မှာဥပါပါရဲ့စကားကြောင့်စိတ်တကောင်နဲ့တရားလုံးရှိမှလက်ထပ်ခဲ့ရတယ်ဆိုပြီးသူ့ရဲ့နာကြီးချက်တွေကိုပြောပြနေခဲ့ပါတယ်အင်စပက်တာချဲကမကောင်းဆိုးဝါးရှိနေတဲ့အတွက်ကြောက်တဲ့အခါတိုင်းစိတ်လို့អော်ရမယ်ဆိုပြီးဥပါပါကပြောဆိုထားခဲ့တာမို့သူ့ကိုအဆက်ခွဲတယ်ဆိုပြီးမချေမနှက်ဖြစ်နေခဲ့ရတာပါဝီဘိုဒီလည်းအင်စပက်တာချဲပြောတာတွေကိုအားရပါးရယူနေတာမို့အင်စပက်တာချဲလည်းဒေါသတွေထွက်ကကားမောင်းခဲ့ရင်ရုတ်တရက်ကားကအက်ဆီဒင့်ဖြစ်ကသစ်ပင်တစ်ပင်ကိုတွားတိုက်မိခဲ့ပါတယ်အင်စပက်တာချဲကတော့ကားပေါ်မှာမေးမြောသွားခဲ့ပြီးဝီဘိုဒီတို့နှစ်ယောက်ကတော့ဘာမှမဖြစ်ပဲနေရက်ကိုပြန်ဖို့လုပ်နေတဲ့ဝီဘိုဒီနဲ့ခြံထဲကိုစာအုပ်ပိုက်ပြီးပြန်သွားမယ်ချီကူတို့နှစ်ယောက်ညှိနှိုင်းလို့မရပဲရန်ဖြစ်နေကြပြန်ပါတယ်ဒီတခါတော့တကယ်စိတ်နာသွားတဲ့ချီကူကနာနာကြီးကြီးစကားတွေကိုပြောဆိုနေတာမို့ဝီဘိုဒီလည်းတစ်ချက်ပိတ်ထိုးလိုက်ပါတယ်ချီကူလည်းဝမ်းနေပြီးထွက်သွားတဲ့အချိန်ဝီဘိုဒီကတော့အနောက်ကနေတရဇက်မချေနှက်ချက်တွေကိုပြောနေခဲ့ပါတယ်ကာနီကလည်းသူတို့ညီမပိုင်နဲ့လက်ဖက်ချန်ကြီးကိုရောင်းနေတာမို့မန်နေဂျာဟယ်ရီကူမာနဲ့စကားတွေပြောနေခဲ့ပြီးလမ်းလျှောက်ပြန်လာချိန်မှာမာယာကအိမ်ရဲ့တကားကိုခေါင်းနဲ့တိုက်နေခဲ့ပါတယ်ကာနီကတို့လည်းကြည့်နေခဲ့ရင်မာယာစိတ်မကောင်းဖြစ်နေတယ်ထင်ပြီးသူမကိုစကားလှမ်းပြောလိုက်ပါလေ။အဲ့ဒီအချိန်မာယာရဲ့ချောက်ဆရာကောင်းတဲ့မျက်နှာကလှဲ့လာခဲ့ပြီ။တီတလီယာဆိုပြီးပြောလိုက်တာမို့ကာနီကာတို့လည်းလန့်ပြီးပြေးပါတော့တယ်။ဝီဘိုဒီကတော့တောထဲကိုလမ်းလျှောက်လာနေရင်တီတလီယာဆိုတဲ့ကလေးလေးကိုတွေ့သွားတာမို့ရွာသားတွေကသူမကိုမေ့ခဲ့တယ်ထင်ပြီးရထားဘူးတာကိုလိုက်ပို့ပေးခဲ့ပါလေ။လမ်းတော့မှာရုတ်တရက်ပေါ်လာတဲ့အင်စပက်တာချက်ကဝီဘိုဒီကိုတနက်နဲ့ပြစ်ဖို့ချိန်နေတော့ခါကြီးကုန်းနေပြီ။တယောက်တည်းစကားပြောနေတဲ့ဝီဘိုဒီကိုအံ့ဩစွာတွေ့မြင်လာရပါလေ။အင်စပက်တာလည်းရှေ့မှာပြည့်ရပြီးတနက်နဲ့တက်တဲ့ချိန်လိုက်တော့ဝီဘိုဒီကဆရာကလေးကိုထိလိုက်မယ်တနက်ကိုပြန်ချလိုက်ပါလို့ပြောလိုက်တော့အင်စပက်တာချဲလည်းဗမာလဲကလေးလို့ပြန်မေးလိုက်ပါတယ်ဝီဘိုဒီလည်းသူ့ကြောပေါ်ကကလေးကရုတ်တရက်အင်စပက်တာချဲရဲ့နောက်ကိုရောက်ရှိသွားခဲ့ကအင်စပက်တာချဲရဲ့တနက်ကရုတ်တရက်သူ့ဘာသာသူပြစ်နေတာမို့အင်စပက်တာလည်းမူမန်နာတွေဖြစ်ကတစ်ပင်နဲ့ခေါင်းနဲ့တိုက်မိပြီးလဲကျသွားပါတော့တယ်ဝီဘိုဒီလည်းနောက်မှဒန်းလူရက်နေတဲ့ကလေးမလေးကိုကြည့်လိုက်တဲ့အချိန်မှာတော့ခြေထောက်အောက်ဘက်မပါရာမှုကြောက်ပြီးပြေးပါတော့တယ်ပြေးနေရင်လမ်းမှာအရင်ကမြင်ခဲ့မိတဲ့ဝိညာဉ်တွေကိုပြန်သတိထားမိသွားပြီချီကူရဲ့ပရာစွမ်းရင်တွေကိုသတိရမိသွားကချီကူစီကိုပြေးပါတော့တယ်တကယ်တော့ချီကူနဲ့သူဟာချိတ်ဆက်မှုတွေရှိနေခဲ့ပြီချီကူကပခုံးတစ်ဖက်လှုပ်လာတိုင်းဝီဘိုဒီကလည်းဝိညာဉ်တွေကိုမြင်ခဲ့ရတာဖြစ်ပါတယ်ဒါပေမဲ့ဝီဘိုဒီကတော့အခုမှသဘောပေါက်သွားခဲ့တာပါရွာသူရွာသားတွေလည်းချီကူကိုမြင်တဲ့အချိန်လန့်ပြီးပြေးကြတော့ချီကူရနားမလဲဖြစ်ကစိတ်တွေရှုပ်ထွေးပြီးပေါက်ကွဲလာပါတော့တယ်။ဝီဘိုဒီလည်းချီကူစီပြေးလာပြီးတရေတကယ်ရှိတာကိုယုံသွားတာမို့ညီဖြစ်သူကိုတောင်းပန်လိုက်ပါတော့တယ်။ချီကူကဝီဘိုဒီကိုမယုံခဲ့တာမို့ဝီဘိုဒီလည်းချိန်ဆပြောလိုက်ရင်မင်းအဲ့လိုအချောဆွဲတာငါကတရေကိုမြင်ရတယ်။ငါဘဝတခြားလို့မြင်လာခဲ့ရတာမို့အဲ့ဆက်သွယ်ချက်ကိုငါသိပြီဆိုပြီးပြောဆိုနေချိန်မှာပဲချီကူရရုတ်တရက်အချောဆွဲနေရင်အော်တန်တန်ကိုကြားလိုက်ရပါတော့တယ်။မန်နေဂျာဟယ်ရီကူမာနဲ့ကာနီကာတို့လည်းကိုယ်တော်ထဲမှာပုံရင်ကိရှ်ကန်ဒီရဲ့အော်တန်ကိုကြားလိုက်ရတာမို့ကြောက်လန့်နေရင်ပါပဲဟယ်ရီကူမာတယောက်အစွဲခံလိုက်ရပါတော့တယ်ချီကူတို့ညီကိုလည်းကိုယ်တော်ထဲဝင်လာရင်လိုက်ရှာကြည့်နေချင်းကာနီကာကရုတ်တရက်လှမ်းဆွဲလိုက်တာကြောင့်ဝီဘိုဒီလည်းလန့်သွားခဲ့ပါတယ်ချီကူတို့သုံးယောက်လည်းပုံနေခဲ့ကြရင်ကာနီကာကမာယာကိုကြောက်စရာကောင်းတဲ့ပုံစံနဲ့တွေးရတဲ့အကြောင်းပြောပြလိုက်ပါတယ်
ကြီးကူတို့လည်းဘလို့ဖြစ်ရှင်းရမလဲတိုင်ပင်နေကြပြီပုံးနေရာကနေထွက်လာခဲ့ကြပါတယ်ဝီဘိုရီတို့လည်းကိရှ်ကန်နီကိုစိန်ခေါ်လိုက်ပြီဂါရာရီကိုစရွတ်ပါတော့တယ်အဲ့ချိန်တကားပေါက်ကနေဝင်လာတဲ့အင်စပက်တာချက်ကအပြင်မှာတရေတကယ်ရှိတယ်ဆိုပြီးဝင်ပြေးလာခဲ့တဲ့ချိန်အနောက်ကနေရန်ဘော်ကနေငုတ်တုတ်ကြီးဆင်းလာတဲ့ကိရှ်ကန်နီတရေကိုတွေ့ပြီးလန့်သွားခဲ့ပါတယ်အင်စပက်တာချက်ကိုသတိပေးလိုက်တဲ့အချိန်မှာပဲတီတလီယာဆိုတဲ့အတန်းကြောင့်လှည့်ကြည့်လိုက်တဲ့အင်စပက်တာကိုလေဘော်ကိုစွဲတင်ပြီးကြည့်နေချိန်မှာတော့အင်စပက်တာချက်တရစိတ်လို့အော်ကလှုပ်ပေးဖို့တောင်းဆိုလိုက်တာမို့ကိရှ်ကန်နီလည်းလှုပ်ပေးလိုက်ပြီးနေရန်ဘော်ကအပေါက်ထဲကိုပြန်ဝင်သွားခဲ့ပါတယ်အင်စပက်တာချက်လည်းဥပပါကိုရှစ်ခိုးပါတယ်လို့အော်ပြီးသူလည်းထွက်ပြေးသွားပါတော့တယ်ရုတ်တရက်ချီကူတယောက်စွဲခေါ်ခံလိုက်ရပြီအဝေးကိုလွင့်ထွက်လဲကျသွားတာမို့ချီကူလည်းစာအုပ်ကိုကင်ပြီးပြန်ထနေတော့အပေါ်ကနေလှမ်းကြည့်နေတဲ့ကိရှ်ကန်နီကိုမြင်လိုက်ရတာမို့ချီကူတယောက်လန့်သွားပြီးဂါရာကိုဖတ်ဖို့လှုပ်ဆောင်ပါတော့တယ်ကိရှ်ကန်နီကဂါရာစာအုပ်ကိုယူပြီးလွှင့်ပြစ်လိုက်ပါတယ်ချီကူကိုလည်းလေဘင်းကိုညှစ်ပြီးလေထဲကိုမြောက်ကပစ်ချလိုက်ပါတယ်အဲ့ဒီအချိန်ကိရှ်ကန်နီကိုဝီဘိုဒီကနောက်ကနေပစ္စည်းတစ်ခုနဲ့ပြစ်ပေါက်လိုက်ပြီးစိန်ခေါ်လိုက်ပါတယ်ကိရှ်ကန်နီလည်းပလက်ကြီးလှန့်ချကဝီဘိုဒီတို့စီကိုပြေးလာခဲ့တာမို့ဝီဘိုဒီတို့လည်းပြေးကြပါတော့တယ်ဝီဘိုဒီတို့ဂျောင်းပိတ်မိနေချိန်ညီဖြစ်သူချီကူကိုလှမ်းအော်လိုက်တာမို့ချီကူလည်းသတိရလာပြီးပြေးလာခဲ့ပါတယ်ဝီဘိုဒီကတော့ကိရှ်ကန်နီရဲ့လက်ချက်ကြောင့်လေထဲကိုမြောင်းနေချိန်ချီကူကိုဂါရာရုတ်ခိုင်းလိုက်ပါတယ်ချီကူလည်းစာအုပ်ထဲကသူ့လွတ်ရတဲ့ဂါရာတပုတ်ကိုရုတ်ဆိုလိုက်တဲ့အချိန်မှာတော့ကိရှ်ကန်နီဝင်ပူးခံနေရတဲ့မာယာလည်းကျမ်းမြင်ပေါ်ကိုလဲကျသွားခဲ့ပါတယ်မာယာသတိရလာတဲ့အချိန်မှာတော့ရှေ့မှာရှိတဲ့ဝီဘိုဒီရဲ့မျက်နှာတဲတဲကိုအရေရီအန်ထုတ်လိုက်ပါတယ်။ဝီဘိုဒီလည်းမျက်နှာကိုတောက်ရင်ညီပြည့်သူချီကူးကိုချီကျူလိုက်ပါတယ်။ဝီဘိုဒီလည်းကိရှ်ကန်နီကိုမောင်းထုတ်လိုက်နိုင်ပြီထင်ခဲ့ပေမဲ့ချီကူးကမကောင်းဆိုးဝါးကူးပြောင်းခါတာကိုဖတ်လိုက်တာမို့ကိရှ်ကန်နီကဝီဘိုဒီရဲ့ခန္ဓာကိုယ်လေးကိုရောက်ရှိသွားခဲ့ပါတယ်။အကုန်လုံးလည်းပြေးနေကြရင်ချီကူးကအကိုဖြစ်သူကိုကယ်ဖို့နောက်ပြန်လှည့်သွားခဲ့ပါတယ်။ကာနီကာတို့လည်းလဲကျနေတဲ့မန်နေဂျာဖြစ်သူဟရီကူမာကိုတွေ့လို့နှိုးလိုက်ချိန်မှာတော့ဟရီကူမာလည်းမာယာကိုတွေ့ပြီးကြောက်လို့អော်လိုက်တဲ့ချိန်ကာနီကာကဖြစ်ခဲ့တာတွေအကုန်လုံးကိုရှင်းပြလိုက်ပါတယ်ရုတ်တရက်မာယာလည်းကိရှ်ကန်နီရဲ့မျက်ညံကိုပြန်သတိရသွားတဲ့ချိန်ချီကူကတော့ကိရှ်ကန်နီရဲ့တိုက်ခိုက်မှုကိုခံနေရပါတယ်ချီကူလည်းမီးပုံနဲ့မျက်နှာကြာကန်ဒီမှာဝီဘိုဒီကိုအကိုကမှော်ဆရာပဲသူ့ကိုပြန်တိုက်ထုတ်ပါလို့អော်ပြောလိုက်ပါတယ်ကိရှ်ကန်နီဝင်ပူးခံနေရတယ်ဝီဘိုဒီလည်းရုတ်တရက်ညှိနှိုင်းသွားပြီးအနားမှာရှိတယ်မြညက်တဲ့ကက်ချေးကိုကောက်ကင်လိုက်ချင်းကိုကိုကိုထိုးတတ်ဖို့လှုပ်ဆောင်ပါတော့တယ်ချီကူလည်းလှမ်းဆွဲပြီးတားနေတဲ့ချင်းကက်ချေးကသူ့ဘက်ကိုထိုးဖို့လှဲ့လာခဲ့ပြန်ပါတယ်အဲ့ဒီချိန်မာယာရောက်လာပြီးချီကူသူ့မကိုကူညီလိုက်ပါအောင်သူ့မကဘသူ့ကိုမှမနာကျင်စင်ချင်ပါဘူးလို့ပြောဆိုလိုက်တော့ချီကူလည်းကိရှ်ကန်နီကိုကောင်းကောင်းမွန်မွန်ခွင်တောင်းကအသားကိုထိလိုက်တဲ့ချင်းရုတ်တရက်ပူသွားခဲ့ပါတယ်ချီကူလည်းသူ့ခံစားမိတာကိုသိပြီးသေချာအာယုံခံပေးလိုက်ပါတော့တယ်တော်ရဲကအိမ်ကြီးမှာအလုံးလုံးနေတဲ့တီတလီယာရဲ့မိခင်လူမျိုးသားတချို့ရဲ့ထီကဘာကြီးကဘာလောက်တာကိုခံလိုက်ရတာမို့ပြန်ခုခံရင်သမီးဖြစ်သူနဲ့တူတားမိနှောက်တောရဲကိုထွက်ပြေးခဲ့ကြပါတယ်တောရဲရောက်တဲ့အချိန်သမီးဖြစ်သူတီတလီယာကိုပုံငိုင်းလိုက်တော့တီတလီယာလည်းကြောက်ပြီးငင်းဆန်ခဲ့ပါတယ်တီတလီယာရဲ့မိခင်လည်းသမီးဖြစ်သူမကြောက်အောင်တချင်းလေးကိုဆူပြရင်သူ့မကိုပုံငိုင်းလိုက်ပါတယ်အဲ့ဒီအချိန်မြင်းရီတန်ကြားပြီးတီတလီယာတို့တားမိနှောက်ကိုလိုက်လာခဲ့တာကိုသိလိုက်တာမို့မိခင်ဖြစ်သူလဲသမီးဖြစ်သူတီတလီယာပုံးတဲ့နေရာကိုကြည့်နေခဲ့ချိန်မှာပဲလူမျိုးသားတွေကသူ့မကိုမိသွားခဲ့ပါတယ်တီတလီယာရဲ့မိခင်ကိုသပင်ကြီးတပင်မှာချိုးနေချီပြီးဓာတ်စီနဲ့ပတ်ကရရဆက်ဆက်မိရှုခဲ့ကြပါတယ်အဲ့ဒီဖြစ်ပျက်ကိုအာယုံခံမိတဲ့ချီကူကကိရှ်ကန်နီကိုဝီဘိုဒီကတီတလီယာကိုသိရဲ့လိုက်ရှာကြအောင်ဆိုပြီးပြောဆိုကကိရှ်ကန်နီကိုတောထဲကိုခေါ်သွားခဲ့ကြပါတယ်ကိရှ်ကန်နီနဲ့အတူတစ်ဖွဲ့လုံးတောထဲမှာအော်ခေါ်ပြီးတီတလီယာကိုလိုက်ရှာခဲ့ကြပါမယ်သူတို့ဟာမတွေ့ခဲ့ကြပါဘူးချီကူလည်းတပင်းတပင်းကိုကင်မိလိုက်တဲ့အချိန်တီတလီယာအသက်ခံလိုက်ရတာကိုအာယုံခံမိလိုက်တာမို့ချီကူကသူ့မကဒီနားမှာရှိတယ်ခေါ်လိုက်လို့ပြောတာကြောင့်ကိရှ်ကန်နီလည်းသူ့မသိခင်တီတလီယာကိုစိုးပြခဲ့တဲ့တချင်းတစ်ပုတ်ကိုညှီးထွားလိုက်ပါတယ်အဲ့ဒီအချိန်တီတလီယာလည်းပြေးထွက်လာခဲ့ပြီးကိရှ်ကန်နီကိုပြေးဖက်လိုက်ပါတော့တယ်တာမီနီယောင်ဖတ်ငိုရင်ဝီဘိုဒီရဲ့ခန္ဓာကိုယ်တွေကကိရှ်ကန်နီတယောက်တဖြည်းဖြည်းထွက်သွားတာကိုဝီဘိုဒီကိုယ်တိုင်တွေ့မြင်လိုက်ရပါတယ်ချီကူလည်းဝီဘိုဒီစီကိုလာရင်အကိုတားမိနှစ်ယောက်စလုံးကိုမကျွတ်လွတ်တဲ့ဘွားကကယ်လိုက်နိုင်ပြီလို့ပြောလိုက်တော့ဝီဘိုဒီကငါတို့နှစ်ယောက်လုံးအတူတူလှုပ်ခဲ့ကြတာလို့ဝမ်းသာအားရပြန်ပြောလိုက်ပါတယ်အင်စပက်တာချဲလည်းရုတ်တရက်ရောက်လာပြီးချီကူတို့ညီကိုကိုရှစ်ခိုးတောင်းပန်ခဲ့ရင်ဇလန်းလေးကလည်းပြီးဆုံးသွားခဲ့ပါတယ်နောက်ရက်တွေမှာလည်းဒီလိုစကားကောင်းတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap box channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုချိန်မဲကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်